ကီနီပီလွယ်ကော်မြို့မှာဖောက်တွင်းခိုးယူသူတွေကြောင့်နေရပြန်လာတဲ့စစ်ပေးရှောင်တွေအနေနဲ့ပြည်လဲထူထောင်ရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ခိတပြန်ရောက်နေတဲ့သူတွေကပြောပါတယ်ဒီတင်းကိုတော့ကူပီတာကတင်ဆက်ပေးထားပါတယ်လွယ်ကော်မြို့ထဲကရက်ွက်တိုင်းနေပါဖောက်တွင်းခိုးယူခံထားရပြီးချွရက်ွက်တွေမှာအေးအခွန်တက်တက်ပဲကျန်တော့တယ်လို့ဆိုပါတယ်ပြည်လဲထူထောင်ရေးအတွက်အဆအဆအရာရာအထက်ကနေပြန်စနေရတယ်လို့စစ်ပေးရှောင်တယောက်ကပြောပါတယ်ပစ္စည်းခိုးတာဆိုတာပစ္စည်းယူကြတာပြောပါဘောနော်ပစ္စည်းယူကြတာပြောသေးဆိုလို့ရှိရင်တော့အရှင်းကြမ်းတော့တုံးဖက်လုံးပဲဒီလူတွေလည်းယူပဲတော်လိုင်းဖက်ကကောင်းတွေတချို့လည်းယူကြတာရှိတယ်စတက်ကလည်းယူတယ်ဒါတော့အပွင့်လင်းဆုံးအမှန်တကယ်ဆုံးပြောတာဗျာကျန်ဒီအပ်ဟိုဘယ်လဲကျန်ရဲ့အနေနဲ့လည်းတို့ကတို့တို့စီကန်းနေအများဟိုဘယ်လိုပြောမလဲထိတ်ထုတ်တာရှိအဖွဲ့တိုင်းလို့ဗောနော်ခိုးရပါပျက်စီအများစုကိုတော့ဒီမော့ဆူမြို့ချယ်ရီကုန်းရက်ကွက်မှာရောင်းချနေကြပြီးကားဆိုင်ကယ်တွေကိုတော့ဒေတာကုတ်ကဲမှုစစ်ဌာနချုပ်ဒါကဆာမှာဝယ်ယူနိုင်တယ်လို့စစ်ကောင်စီတပ်တွေကရက်ကွက်တချို့မှာကြေညာထားပါတယ်။ဒါအပြင်ရှမ်းပိုင်းရက်ကွက်မှာလည်းစစ်ကောင်စီတပ်ကတခိုးတွေနဲ့ပေါင်းပြီးဖောက်ထွင်းနေတဲ့အချိန်တွေမှာကင်းလက်ပေးနေတာမျိုးတော့ရှိတယ်လို့ရက်ကွက်တွင်ကြန့်ရှိနေသူတွေကဆိုပါတယ်စစ်တပ်ကလည်းကြောက်တယ်သူထိတ်ချုပ်တာရှိတော့ရှိလိမ့်မယ်ဗျာဒါပေမဲ့စစ်တပ်ကတော့ကျွန်တော်ထင်တော့သူတို့ပဲမကောင်းပြောနေရအောင်မဟုတ်ဗျာဒီကောင်တွေကမကောင်းတာဖြစ်နေရအောင်တော့သူတို့လူကြီးတွေကိုယ်တိုင်ကိုကခိုးခိုင်းနေတာတွေသူတို့လူကြီးတွေကိုယ်တိုင်ခိုးပြီးတော့ပတ်တင်ရောင်းချတဲ့ဟာတွေအဲ့ဒါတွေကရှိရဗျာဂရင်းနီပီမှာဂရင်းနီပီရဲ့တပ်ဖွဲ့ KSP ကတခိုးတွေကိုဖမ်းဆီးအေးအေးယူမှုတွေရှိနေပေမဲ့လည်းရဲအင်အားထက်တခိုးအင်အားကပုံများနေတာကြောင့်မနေနိုင်ပဲဖြစ်နေတယ်လို့တော်လန်ရဲ့တပ်ဖွဲ့တွေကပြောပါတယ်လိုက်ကောမြို့မှာမေလာနောက်ဆုံးပတ်ကစားပြီးနေရပြက်လာသူအနေငယ်ရှိပေမဲ့လည်းအချို့ကလိုအပ်တဲ့ပစ္စည်းတွေကိုပြန်ယူပြီးနောက်ပြန်လည်ထွက်ခွာသွားကြတယ်လို့ဆိုပါတယ်လက်တလုံးမှာတော့စစ်ကောင်စီတပ်စစ်မှုထားဟောင်းမီတာစုဝင်နန်းစီတဲ့မီတာစုဝင်တွေနဲ့ပြည်သူအနေငယ်ပဲကြန့်ရှိနေတယ်လို့နေရပြန်စစ်ပေးရှောင်တွေကပြောပါတယ်